အားလုံးပဲမင်္ဂလာပါခင်ဗျာဒါကတော့အင်ကာနေ့တရက်စာအတွက်ဖြစ်ပါတယ်ကျွန်တော်ရဲ့ဇာတ်လမ်းလေးကိုနားထောင်ရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစအဆုံးတေချာလေးကြည့်သွားပေးပါခင်ဗျာမြင်တွေ့ရတယ်ဆိုရင်လည်း okay လေးတွေစာလေးတွေရေးသွားပေးပါအောင်ခင်ဗျာတခါတော့ကရွာငယ်လေးတွေမှာမောင်ထွေးလို့ခေါ်တဲ့စင်ရသားလေးတစ်ယောက်ရှိပါတယ်မောင်ထွေးဟာမိဖမဲ့တကောင်ကျွဲဖြစ်တာကြောင့်ရွာထဲမှာတွဲကြရအလုပ်ကိုကူလုံရင်းနဲ့လူတွေပေးတဲ့ထမင်းဟင်းလေးနဲ့ပဲဝမ်းစာဖြည့်ရှင်းနေရသူပါမောင်ထွေးမှာတော့တခြားသူတွေလိုပစ္စည်းဥစ္စာမရှိပေမဲ့သူ့မှာအပိုးတန်တဲ့အရာနှစ်ခုတော့ရှိပါတယ်တစ်ခုကတော့သူ့ရဲ့ဖြူစင်ရိုးသားတဲ့စိတ်ရင်းစေတနာဖြစ်ပြီးတော့နောက်တစ်ခုကတော့သူကိုယ်တိုင်ဝါးကိုညှက်ပြီးတော့လှုပ်ထားတဲ့ဝါးပုလွေလေးတစ်လက်ပဲဖြစ်ပါတယ်မောင်ထွေးဟာညနေတိုင်းမြေကမ်းနားကညောင်မင်းကြီးအောင်မှာထိုင်ပြီးတော့ပလွေမှုတ်လေးရှိပါတယ်သူ့ရဲ့ပလွေတန်ကတာယာလှပလွန်းလို့ရွာသူရွာသားတွေသာမကပဲတလိမ့်ဆန်လေးတွေကပါငြိမ်သက်နားထောင်နေရပါတယ်ဒါပေမဲ့တစ်နှစ်မှာတော့ရွာလေးမှာမိုးတွေအလွန်ခေါင်ပါလာပါတယ်ရည်ရည်ကလည်းတပြေးပြေးခန်းချောက်လာပြီးတော့စိုက်ခင်းတွေအားလုံးပျက်စီးကုန်ပါတယ်ရွာသူရွာသားတွေမှာစားစရာတောက်စရာရှာပါပြီးတော့အငံဘေးနဲ့ရင်ဆိုင်လာရပါတယ်မောင်ထွေးလေသူ့မှာရှိတဲ့စံချောက်လေးတစ်စင်းတစ်စိကိုရေနဲ့ကြိုတောင်ရင်းနဲ့အသက်ဆက်နေရတာပါတနေ့မှာတော့သူပလွေမှုန့်နေကြညောင်မင်းကြီးစီကအတန်တန်ကိုကြားလိုက်ရပါတယ်အမောင်လူလေးမောင်ထွေးလက်ကြည့်လိုက်တော့ညောင်မင်းကြီးရဲ့ဘေးကတစ်ကိုင်းပေါ်မှာထိုင်နေတဲ့အလွန်လှပတဲ့ငှက်မင်းကြီးတစ်ကောင်ကိုတွေ့လိုက်ရပါတယ်ငှက်မင်းကြီးဟာရွှေရောင်မွေးတောင်တွေနဲ့တလဲလဲတောက်ပနေပါတယ်ငှက်မင်းကြီးကျွန်တော်ကိုခေါ်လာလားခင်ဗျာငှက်မင်းကြီးကတော့ခေါင်းငိမ်ပြပြီးတော့မောင်ထွေးမင်းရဲ့ပလွေတန်ကတိတ်ကိုတာရတယ်ဒါပေမဲ့အခုမင်းရဲ့ပလွေတန်ထဲမှာဝမ်းနည်းမှုတွေပါနေတယ်မင်းတို့ရွာကဒုက္ခကိုငါသိတယ်ရွာသူရွာသားတွေကိုကဲတင်ရင်သလားလို့မေးလိုက်ပါတယ်မောင်ထွေးကလည်းဝမ်းသာအားရနဲ့ပဲကဲကျင်တာပေါ့ငှက်မင်းကြီးရဲ့ကျွန်တော်ဘာလို့ပေးရမလဲငှက်မင်းကြီးကတော့ဒီမြစ်ကိုစံတက်သွားရင်၃ညအိတ်ခရီးလောက်မှာတောင်ခမောက်ဆိုတဲ့တောင်ကြီးတစ်ထောင်ရှိတယ်အဲ့တောင်ထိပ်ကဂူထဲမှာရွှေပလွေတလဲရှိတယ်အဲ့ဒီပလွေကိုမှုတ်လိုက်ရင်မိုးတွေရွာသွန်းပြီးတော့ဒီဒေသတစ်ခုလုံးစိမ့်လန်းဆူပြေလာလိမ့်မယ်ဒါပေမဲ့အဲ့ဒီဂူကိုစောင်းတဲ့နဂါးကြီးတစ်ကောင်တော့ရှိတယ်တတိနဲ့တော့သွားပေါ့မောင်ထွေးဟာရွာသူရွာသားတွေအတွက်အန်တရယ်ကိုရင်ဆိုင်ဖို့ဆုံးဖြတ်လိုက်ပါတယ်သူဟာသူ့ရဲ့ဝါပလွေလေးနဲ့စားစရာမုံချောက်အနှဲငယ်ကိုလွယ်ထဲကိုထည့်ပြီးတော့မြစ်ကိုစံတဲ့ခရီးထွက်ခဲ့ပါတော့တယ်ခရီးကတိတ်ကိုကြံတန်းလွန်ပါတယ်တောနယ်ကြီးတွေကိုဖျက်ရပြီးတော့ကြောက်ကဘာတွေကိုကွေ့ဝိုက်ရှောင်ရပါတယ်ဒုတိယညကိုရောက်တဲ့အခါမှာတော့မောင်ထွေးဟာတိတ်ကိုမောပန်းနွမ်းနေပါပြီသူဟာတစ်ပင်ကြီးတပင်အောင်မှာခဏနာရင်းနဲ့ပဲသူ့မှာပါတဲ့မုံချောက်လေးကိုစားဖို့အတွက်ပြင်လိုက်ပါတယ်အဲ့ဒီချိန်မှာပဲကျုံပုတ်ထဲကနေအလွန်ဆေးရဲတဲ့ပုံစံပေါက်တဲ့အဖိုးတယောက်ထွက်လာပါတယ်အဖိုးဟာအနာရီနဲ့အဝတ်အစားတွေကလည်းစုပ်ပြက်နေပြီးတော့အယမ်းကိုစားလောင်နေတဲ့ပုံစံပါလူလေးအဖိုးကိုစားတရားလေးနည်းနည်းလောက်ကျွေးပါကွယ်အဖိုး3ရက်လောက်ရှိပြီဘာမှမစားရသေးဘူးမောင်ထွေးဟာသူ့လက်ထဲကမောင်းကြောင်လေးကိုကြည့်လိုက်ပါတယ်ဒါဟာသူ့အတွက်နောက်ဆုံးလက်ကျန်အစားအစာပါဒါကိုကျွေးလိုက်ရင်တော့သူကိုယ်တိုင်ခရီးဆက်ဖို့အတွက်အားမရှိတော့မှသူသိပါတယ်ဒါပေမဲ့သူ့ရှိကအဖိုးရဲ့စားလောင်နေတဲ့မျက်လုံးတွေကိုကြည့်ပြီးတော့သူမနေနိုင်ခဲ့ပါဘူးကြော့အဖိုးဒါလေးပဲကျွန်တော်မှရှိတော့တယ်အကောင်သာစားလိုက်ပါမောင်ထွေးဟာမောင်းကြောက်တွေအားလုံးကိုအဖိုးကိုပေးလိုက်ပါတယ်အဖိုးကမောင်ကိုအငဲမရစားတော့ပြီးတဲ့နောက်မှာတော့မောင်ထွေးကိုမော့ကြည့်ပြီးတော့ပြုံးပါတယ်မင်းဟာတကယ်ကိုစိတ်ကောင်းရှိတဲ့ကလေးပဲမောင်ထွေးမင်းရဲ့ရည်ရွယ်ချက်ကိုငါသိတယ်တောင်ခမောက်ကိုသွားမလို့မဟုတ်လားနဂါးကြီးစီကိုသွားမလို့မဟုတ်လားမောင်ထွေးလည်းအံ့ဩသွားပါပြီဟုတ်ပါတယ်အဖိုးဘလို့သိတာလဲအဖိုးကတော့ရင်မောလိုက်ပါတယ်ငါကဒီတော့ဒီတောင်ကိုစောင်းတဲ့တောင်ဆောင်နေပဲမင်းရဲ့စည်ရင်းစီတနာကိုရှမ်းသက်ကြည့်တာမင်းဟာကိုချိုးမပဲသူတစ်ပါးအပေါ်ကျင်နာတတ်သူပဲလာငါမင်းကိုလမ်းပြပေးမယ်
ရုတ်တရက်အဖိုးရဲ့ပုံစံဟာပျောက်ကွယ်သွားပြီးတော့တောက်ပတဲ့အလင်းရောင်တွေနဲ့အတူတောသောနာမည်ကြီးအဖြစ်ပြောင်းလဲသွားပါတယ်။နာမည်ကြီးကမောင်ထွေးကိုလက်တစ်ဖက်ကိုဆွဲပြီးတော့လေထဲကိုပြန်တက်သွားလိုက်တာမျက်စိတမိတ်အတွင်းမှာပဲတောက်ခမောင်းရဲ့တောင်ထိပ်ကိုကြီးစီကိုရောက်သွားပါတော့တယ်။ကိုကြီးရဲ့ရှေ့မှာတော့အေယာမနဂါးကြီးတစ်ကောင်ကအခွေလိုက်ကြီးအိတ်ဆက်နေပါတယ်။မောင်ထွေးကတော့တုံတုံရင်ရင်နဲ့ပဲနာမည်ကြီးဟိုမှာနဂါးကြီးနာမည်ကြီးကတော့ပြုံးပြီးတော့မကြောက်ပါနဲ့အဲ့ဒီနဂါးဟာတခြားသူတွေကိုရန်ပြုတ်ပေမဲ့ရိုးသားပြီးတော့ချင်နာတတ်တဲ့သူတွေကိုတော့ဘာမှမလုပ်ဘူးမင်းသွားယူလိုက်ကူရဲကရွှေပလီကိုယူပြီးတော့မင်းရဲ့ဝါပလွေနဲ့လဲလာခဲ့လိုက်ပေါင်ထွေးဟာနဂါးကြီးအနာကနေပြီးတော့ခြေတံဖွားဖွားလေးနင်းပြီးတော့ကူရဲကိုဝင်သွားပါတယ်ကူရဲမှာတော့ရွှေရောင်တလက်လက်တောက်ပါနေတဲ့ပလွေတလက်ကိုတွေးလိုက်ရပါတယ်သူဟာရွှေပလီကိုယူလိုက်ပြီးတော့သူခါးချားမှာထိုးထားတဲ့ဝါပလွေလေးကိုအဲ့ဒီနေရာမှာပြန်ထားခဲ့လိုက်ပါတယ်ဘိုးပြင်းကိုပြန်ထွက်လာတဲ့အထိနဂါးကြီးကတော့လှုပ်တောင်မလှုပ်ခဲ့ပါဘူး။နိုင်မင်းကြီးကမောင်ထွေးကိုသူ့ရဲ့ရွာလေးစီကိုပြန်ဖို့ပေးခဲ့ပါတယ်။မောင်ထွေးဟာရွာလေကောင်မှာရက်ပြီးတော့ရွှေပလီကိုအားရပါရပုတ်လိုက်ပါတော့တယ်။အန်အောစီယာပါပဲ။ပလီတန်ဆုံးတာနဲ့တပြိုင်တည်းမှာပဲ၆တွေ့နေတဲ့ကောင်းကင်ကြီးဟာမိုးတိမ်တွေအုပ်ဆိုင်လာပြီးတော့မိုးဆက်မိုးပေါက်တွေဟာတဖွဲဖွဲရွာချလာပါတော့တယ်။ရွာသူရွာသားတွေအားလုံးဟာဝမ်းသာအားရနဲ့ပဲလမ်းမပေါ်ကိုထွက်ပြီးတော့မိုးရီထဲမှာကားခုံပျော်ပါမြူးထူးနေကြပါတယ်။ခန်းချောင်းနေတဲ့မြေဟာပြန်လည်ပြေလာပါတယ်။ညှိုးချောင်းနေတဲ့တီးညံတွေဟာလည်းချက်ချင်းပဲစိမ့်လန်းဆူပြေလာပြီးတော့အသီးအနှံတွေဝေစာလာပါတယ်။ရွာသူရွာသားတွေဟာမောင်ထွေးရဲ့ကျေးဇူးကိုဘလို့ဆက်လို့ဆက်ရမှန်းမသိအောင်ဖြစ်သွားကြပါတယ်။ဒါပေမဲ့မောင်ထွေးဟာရွှေပလီကိုရွာဦးချောင်းကဖျားမှာလှူဒန်းလိုက်ပြီးတော့သူကိုယ်တိုင်ကတော့အရင်ကလိုပါပဲညောင်ပင်ကြီးအောင်မှာထိုင်နေခဲ့ပါတယ်သူ့လက်ထဲမှာတော့အရင်ကသူထားခဲ့တဲ့ဝါပလွေလေးဟာအလိုလိုပြန်ရောက်လာခဲ့ပါပြီမောင်ထွေးကတော့ရွှေပလွေကိုမပိုင်ဆိုင်ရတော့ပေမဲ့သူမှုတ်လိုက်တဲ့ဝါပလွေတန်ဟာအရင်ကတည်းကပို့ပြီးတော့တာယာငြိမ်ချောင်းနေခဲ့ပါတယ်သူ့ရဲ့ရွာလေးဟာလေအဲ့ဒီနေ့ကစပြီးတော့မိုးလေဝသမှန်ကန်ပြီးတော့စပားဆန်ရီပေါ်ကျွယ်သွားတဲ့ရွာလေးတစ်ရွာအဖြစ်ထာဝရတည်ရှိသွားပါတော့တယ်ဒီဇလန်လေးရဲ့ပေးချင်တဲ့သင်ခန်းစာကတော့ရိုးသားမှုနဲ့ကျင်နာတတ်တဲ့စိတ်ဓာတ်ဟာရွှေငွေရတနာတွေတဲ့အစာပေါင်းများစွာပို့ပြီးတော့တန်ဖိုးရှိတယ်ဆိုတာပါပဲမောင်ထွေးဟာသူ့ရဲ့ရိုးသားမှုနဲ့ကျင်နာမှုတွေကြောင့်သာရွှေပလီကိုရခဲ့တာမဟုတ်ပါဘူးသူ့ပတ်ဝန်းကျင်ကလူတွေအားလုံးကိုပါကယ်တင်နိုင်ခဲ့တာပါဒါကြောင့်ကျွန်တော်တို့အားလုံးဟာမောင်ထွေးလိုပဲရိုးသားပြီးတော့ကျင်နာတတ်တဲ့စိတ်ထားလေးတွေမွေးမြူကြရပါမယ်ဇလန်လေးကတော့ဒီနေရာမှာပဲအဆုံးသတ်သွားခဲ့ပါပြီအစိုးရနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ